Minglabashin. Siaji Mindo won Yidarare. Go in don't be, the air burunga, so they were to do lego, desabiche marashin. Abinasin mauno. Go in don't be, the air burunga. Tunami ma, don't be pibadi. Sapaduga, tenlemi. E amigo, do not twin thee, lo tenlemi. Mahoba. Don't be, so di ma, the gay go, do e name pibadi. Don't be the Namanin like our Nyan don't e. Lugale, a lone be body. Do e bond the rango, jiba o. Dodo kankai, poopoo qua qua. Do e gangon one night. Dad, jim ya ma, we quatani di. Do e, ni lang yue, new medal atago. A jay in your ruga, tasinga. Nitty do atuigo, billia shitti. Do e. Hi, mother, my name is Dwayne. A young girl named Dwayne. A male girl named Mia. Do my name go to you? Don't be the yow. Be on it, hey, who? My be on it, get up in. Say you need it, hey, who lay? My be on it. Do eat, yan and yago, jija also. Do need to know ma, a dan do pity. A dan do so dole, sapa do nale lue on the, be ya jimpy body. A mamma. Genaro jang ma, but a madan, do the adan, sadi pin a damashi. Gen mayado, sa, do the gooda sway, a dan do do, who, piola yadi. Gaji, kawine, gaji ga, sadi do go, genaro a do do be, jacketadi. Toba dole, gaji ye, got that get, do yado a car, don't be, jan ye kedi. Yay then you da, sadam is only. Don't be, be to get o, quaya e. Say I lo do, go in ge e, wachan, jubao miabi. Lend a penne, jimbe bordre, get cheek a ue, ne yako swabilin. Tain lie, ta lie loya lon the pien. Don't be the, tender the marble wado, a kaka machibe, you nine lobby. The pen, a gay ueda, nyan tindu a duet, then dodo, pasa, janjin do, say ya. Tetando, Sidna Miashiba mu, don't be the Mount Tintin Bawato, Yang Naya e. Toto, not a queen ye go da, the poo who mo ye, do a queen ye go mu, Matida do, genoro e a yedringa, don't be ma, don't be a pinin darling, than they are laya shalady. Sondaga, Gondaga, Jangdaga, Jang a mamiaga, don't be go, that jay who, Jonjadi. Siagale, don't be go nyan tiny way, mo e. Genaro, jump that chinjinga, don't be go, kinjadi. Don't be the semina, sumana pi e. Tumana, yamana pi e. Tobin, don't be the Genaro e, kind belle pi be the. Tojang, Genaro the long yalin, don't be ne, the chancy quay, sajadi. The chan yalin, the zazy say you, sajadi. Don't be ga, genaro e, yebo ji bidi. Go in wodo a car, genaro yebo, ling a young ma, that jungle dwin, nijayadi. Go in ji banida, go in oba, go in de ma, go in don't be ne, genop si badi. Genaro go, ubizin, usa genga, ocho badi. Ubizin ji ne ne yadi ma, genaro alone chandadi. Ubizin ji di, Sale mete, mana le mechi, the bole gondi. Yizia mozia, biota di. So mazia shido a car. Yizia bondu basa, biota, so madi. Jayle yata machi. Warring a chay, the kudonya unai, genoro de zudi. Ubizinji, wutu biodigo, not on ejadi. Ubizinji di, nipa miago, a miazon biole shidole, daughter jeep the pin. Lubowaga, a dojo miagole. Dizia, Mazia, Yizia, Mozia, a pipin, Biopiali, she di. Todo, Bionicai, Genoro ma, Ubizin yigo, a leja, the down name, J. Bijayadi. Dugale, Liangali, Alma, Yidane, Laila, go, qua. Changaliga, Kajinjin me. Gabago, Lodane, Laya yin, Tiro Malaube. A chinga, Duji de Laubo. Labo ma, the Chugale, the tan, the wee, Nago Javi. Bega, Lugada. Lego pion baby, yezine lay la jada. Changwigalina yaw dog. Hey,
ခိုးတစ်ဖက်စီကဖန်ကနေဖန်ကနေရေပတ်တဲ့အတံမျိုးကိုကြားရတယ်။ဂျွာနဲ့လည်းအဝေးကြီးလူကြီးလည်းတိတ်နေပြီးဘာတံပါလဲ။လို့တယောက်ကပြောလိုက်ရင်ပဲတို့တွေမှာကြက်တီဖန်ကနေထပြီးမျက်လုံးတွေလည်းကြဲကုန်ကြတော့တယ်။အဲ့ဒီလိုတယောက်တစ်ခုပြောရင်းနဲ့ကွေးတဲ့ကိုလည်းရောက်ရောလာလာတရေကြီးတကောင်ဟာဟေးခိုးဘကန်းကလက်မှုပင်မှာခြေကိုတွဲရွယ်ချိတ်ဒီဘကန်းကလက်မှုပင်မှာလက်ကိုတန်းလန်းကင်ပြီးနေရွယ်ကြီးနဲ့ချောင်းထဲမှာငါပတ်နေတာကိုကွာမျက်လုံးတွေကဆိုတာလဲဟုမျက်လုံးဒီကဖွင့်ကနေတွင်စွန်စားချောင်းစီမှာဝတ်တက်ကလတ်တက်ခောက်တန်ကိုကြားရပါသည်ဥပစင်ကြီးသည်ပြောလက်ဆကိုဖြဲ့၍ထထိုင်ပြီးလျင်သင်္ကန်းကိုပခုံးပေါ်သို့ပင့်တင်လိုက်သည်ကျွန်တော်တို့လည်းတယောက်နှင့်တယောက်တိုးဝေကဥပစင်ကြီးနာသို့ကဲ့ရန်ကြံစီကြသည်ဒုံးပေမာကကျမ်းပေါ်တွင်ကာယာကြီးအိပ်ပျော်လျက်ဟေးနှိုးလိုက်ပါကွဟုဥပစင်ကြီးကပြောသည်ဖြင့်ကျွန်တော်တို့ကလှုပ်၍နှိုးကြသည်ဒုံးပေကမလုံးထူကြမကြသည်ထူခိုက်မခိုက်တာဒုံးပေခေါင်းငိုက်ဆိုင်နှင့်ကိုထောင်လာသည်လွတ်လိုက်သောအခါပြန်လဲကျသွား၏ဥပစင်ကြီးလှေကားသို့ရောက်ပြီးကျွန်တော်တို့ကဒုံးပေကိုနှိုး၍မရသည်ဆွဲခဲ့ကွာဟုကိုရင်ပန်နိတကပြောသည်ကျွန်တော်တို့ဒုံးပေလက်ကိုကန်၍တရွတ်ဆွဲကြသည်လှေကားပေါက်သို့ရောက်တော်လဲဒုံးပေမနှိုးချင်းမျက်စိပေါ်ကိုဖျောက်ဆက်ချကွာဟုတယောက်ကအကြံပေးသည်ဖျောင်းဆက်ချရွေလဲဒုံးပေမနိုးဒုံးပေတော့ဖုန်ကြီးရဲခံရတော့မှာပဲဟုညင်းညူကကျွန်တော်တို့တစုဥပစင်ကြီးကိုအမိပြေးလိုက်သွားကြသည်လက်ထဲကဖျောင်းနိုင်ကလေးမှာမိတ်တုံမိတ်တုံနှင့်ငင်းသွားတော့မလို့ဖျားရှိခိုးဝတ်တက်ပြီးသောအခါကျွန်တော်တို့တိုက်ကြောင်းသို့ပြန်ခဲ့သည်လေကားပေါက်၌ဒုံးပေတုံးလုံးကြီးအိပ်ပျော်လျက်ပင်တဖန်အိယာစီတို့သူကိုကျွန်တော်တို့တရွတ်ဆွဲသွားကြပြန်သည်သူကဆွဲထူငါကဆွဲထူနဲ့ခဏကြာသောအခါဒုံးပေသည်မျက်စိကိုမမိတ်မဖွင့်လို့၍ငိုပါတော့သည်ခရချီရဲ့ဘာဖြစ်ပါလဲဥပစင်ကြီးသည်ဒုံးပေအနာသို့လာကြည့်သည်ဒုံးပေဘာဖြစ်တယ်လဲဟုမေးသောအခါပို၍ငိုပြန်တော့သည်ထိုအခါကျမှဥပစင်ကြီးကဒုံးပေတရေဘူးနေပြီဟဲ့ဟုပြောလိုက်ရာကျွန်တော်တို့မှာနေစရာမရှိတော့ဘူးမျိုးလုံးကြီးတွေကဆိုတာလဲဆိုတော့ဥပစင်ကြီးဤစကားကိုတတိယ၍ဒုံးပေမျက်စိကိုကျွန်တော်တို့မကြည့်ဝန်တော့ဒုံးပေနဲ့ရွက်ကြီးချောင်းထဲမှာရေပတ်နိုင်လောက်အောင်ကြီးလာမလားဟုလဲတစေတစောင်းကြည့်မိသည်ကိုရင်ပန်နိဒဆရာတော်ကိုသွားလျှောက်ချီဟုဥပစင်ကြီးကခိုင်းလိုက်သောအခါကိုရင်ကြီးမျက်စိဝိုင်းသွားတော့သည်သူတယောက်ထဲဆရာတော်ကျောင်းသူမကြီးပင်ကြီးအောက်ကဖြဲ့၍မသွားရဲ့မတော်တဆတရေနှရွက်ကြီးကိုတွေ့ရလျင်သူ့လက်ပြာလွင့်ရတော့မည်ထို့ကြောင့်ကျွန်တော်တို့လည်းသူနှင့်အဖော်လိုက်သွားရသည်ဒုံးပေကငိုလျက်ကြံရည်၏ဆရာတော်လည်းကြိမ်လုံးကိုဆွဲ၍စိတ်ပတိကိုကိုင်ကဥပစင်ငယ်နှစ်ပါးနှင့်လိုက်ခဲ့သည်ဒုံးပေသည်ဆရာတော်ကိုမြင်သောအခါပြင်၍လဲမထိုင်ဥလဲမချခုခံလိုသောမျက်နှာနှင့်သာရင်ထဲကတဟီးဟီးမြည်လာသည်သူဤကိုမှာမြောက်၍မြောက်၍နေသည်ဟုထင်ရသည်ထိုအခါဥပစင်းနှစ်ပါးကတစ်ဖက်တစ်ပါးစီသူ့ပခုံးကိုကင်ကြသည်ဒုံးပေသည်မျက်လုံးကိုကြောက်စရာကြီးလှန်ကြည့်၍ထိုင်ရာမှရုန်းကန်လိုက်ရာဥပစင်းနှစ်ပါးအတော်ကလေးလွင့်သွားတော့သည်တွေ့ခါဆရာတော်ကအင်းကြီးကြီးစွာနဲ့တစ်ဖက်ကကြိမ်လုံးတစ်ဖက်ကစိတ်ပတိကံ၍အနာတော့ကပ်ပြီးလင်းငါမြစ်တာနဲ့မေးမယ်မှန်မှန်ဖြေနင်းဘသူလဲဟုမေးလေသည်ဒုံးပေငြိမ်ကြသွား၏ဘာမှပြန်မဖြေနောက်တစ်ကြိမ်နေပြန်သည်ပြန်၍မဖြေဆရာတော်ကအမှတ်တမဲ့စေပတိနှင့်ဒုံးပေကိုဆွတ်လိုက်ပြီးမှမင်းမြန်းသောအခါညွငယ်သောမျက်နှာနှင့်တပည့်တော်အမည်ကိုမပြောပြရစေနဲ့ဟုလျှောက်လေသည်ဒီတစ်ခါသာလျှင်ဒုံးပေ၏မျက်နှာပြောင်းပုံကိုကျွန်တော်တွေ့ရဘူးသည်ကဲနာမည်ကိုမပြောခြင်းနေ
ကလိုက်လာတယ်လဲ။ရင်ကန်းမင်းကြီးကလိုက်လာပါတယ်။ဘယ်ရင်ကန်းမင်းကြီးလဲ။ဖိုချမ်းသာလမ်းကျိုးတဲ့ကရင်ကန်းမင်းကြီးလား။မှန်ပါတယ်။နင်ရင်ကန်းမင်းကြီးမှရောက်နေတာဘယ်လောက်ကြာပြီလဲ။၄-၅လပဲရှိပါသေးတယ်။နင်ယောက်ျားလားမိန်းမလား။ယောက်ျားပါ။အေးငါသိပြီ။မင်းကမပြောစီခြင်းလဲမပြောပါဘူး။ဒါပေမဲ့ဒီကိုမင်းဘက်နဲ့ရောက်လာသလဲ။ကောင်ကလေးတယောက်နဲ့လိုက်လာပါတယ်။ကရုံးကလေးနဲ့ကမ်းပူလေးတယောက်အထုပ်ကလေးထမ်းပြီးလာတာကိုတွေ့တာနဲ့လိုက်လာပါတယ်။ထိုအခါဆရာတော်လဲကျွန်တော်တို့ဘက်သို့လှည့်၍ကြည်သည်။ကျွန်တော်လဲရုတ်တရက်တော့ထိုကောင်ကလေးဆိုသည်ကိုမစင်စားတတ်ပါ။ကိုရင်ဩဘာကဖြစ်ခွင်းနေ။တင်လာပေါ့။ညနေကတပည့်တော်အိမ်ကသူထញ្ញက်ထုတ်ယူလာတယ်။ဟုတ်ပါတယ်ဖေဟာ။တင်လာဟာကရုံးနဲ့ပဲဟုပြောသောအခါကျမှကျွန်တော်တို့အားလုံးအာမဘန်းတီလိုက်ကြသည်ဆရာတော်သည်တဖန်ဒုံးဘေဘက်သို့လှည့်၍ဘာကြောင့်လိုက်လာရတာလဲဟုမေးပြန်သည်စားကျင်တောက်ကျင်လို့ပါပဲဖေဟာတို့เจ้าမှာဘာစားစရာရှိမလဲထညက်ပဲရှိကျင်ရှိမယ်ရှိကြသေးသလားကျွန်တော်တို့လည်းထညက်ကိုဆော့ဆော့ကပင်မလောက်မငှနဲ့ဝေငါစားပြီးကြလေပြီကဲကဲတို့မှကြွေးစရာမရှိတော့ဘူးမင်းအေးအေးပဲပြန်ပြီတော့တင်းမဖေဟာပြန်မမယ်သို့တော်လဲဒုံးပေသည်ခေါင်းငိုက်ဆိုင်နှင့်စက်ကျိုးလျက်သာရှိသေးသည်တရေထွက်သွားပုံမရသည်ဟဲ့ထွက်တော့လေတင်းမမထွက်နိုင်ပါဘူးဖေဟာထိုအခါကျမှဆရာတော်လဲတတိယကစစ်ပတိကိုချွတ်လိုက်သည်ဒုံးပေနိုးလာပြီခေါင်းထောင်၍မော့ကြည့်သည်သို့တော်လေသူ၏အမူအရာမှာရောင်တောင်တောင်ကြောင်တက်တက်မောင်းကြောင်မှန်သောကြက်ကဲ့သို့ဆိုသလိုဖြစ်နေ၍ကြပြာကတိဆန်းကြောင်ထိုင်ကဆရာတော်ကိုဥချလေသည်သူ၏မျက်နှာထားကအခါတိုင်းကဲ့သို့ပင်မမဲ့မပြုံးဆရာတော်ပြန်သွားသောအခါဘုံငနဲ့လှဲချ၍တုံးကဲ့သို့အိပ်ပြန်သည်ကျွန်တော်တို့တွေမှသာလျှင်တညာလုံးမအိတ်နိုင်ပဲကြဘိုးဖန်တန်းကစားရင်မိုးလင်းရပါတော့သည်တွေးတော့မဂဇင်းဇူလိုင်1957နားဆင်အားပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်ကျမတို့နောက်ထပ်အော်ဒီယိုဘုတ်မှာပြန်လည်ဆုံတွေ့ကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်